မမီတို့ရေမြို့မမေမေစာပေတိုင်းမှာထုတ်ဝေဖြန့်ချီသောပကြီမျိုးမှန်ရေးဆဲသောဝေယုံတော်ရေကမင်းစာလေးထိတ်နေအကြောင်းကိုပြောပြခြင်းမာတယ်အညာဒေသတောကူရွာနဲ့တဟကုံးရွာကြားမှာအီယာမဝါတော်ကြီးရှိတယ်အဲ့ဒီဝါတော်တွေကဖြစ်ပြန်မိသူတွေဟာထိတ်လန့်စရာအဖြစ်မျိုးနဲ့ကြုံရလေးရှိတယ်ရှေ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 ဟာလီမတိုက်ပဲဝါပိနေလှုပ်ရဲလာကြပါလားဟာဟင်းဟူဟူမမိစာလေးမိစာလေးတကောင်ဟာဝါပိနေအပေါ်မှာတပင်ကနေတပင်စီခုန်ခုန်ကူးနေလို့ဝါပင်တွေလှုပ်ခါရမ်းနေကြခြင်းဖြစ်တာကိုလူတိုင်းရိမ့်မိကြတယ်ဦးကောင်းထိတ်ကအမွေလေးနီနေလို့လူတွေကအဲ့ဒီမိစာလေးကိုမိစာလေးထိတ်နီလို့ခေါ်ကြတယ်တခါတော့ကမိသားစုတစုဟာအဲ့ဒီဝါတော်တွေတဲ့အိမ်ဆောက်ပြီးဝါတွေခုန်နေတဲ့နေရာကသူတို့ရဲ့ခလီးဟာငပြားမိပြီးဆုံးပါသွားခဲ့တဲ့အတွက်အဲ့ဒီခလီးလေးကမိစာလေးဖြစ်နေတာလို့လူတွေကပြောကြတယ်ဘာပဲဖြစ်ဖြစ်မိစာလေးထိတ်နီဟာဝါယုံတော်ရဲမှာသူရှိနေကြောင်းတိတာယုံကိုထင်ပြတာကလွဲလို့ခီးသွားတွေကိုအနည်းပြုတ်လို့မရှိပါဘူးတနေ့မိုးလင်းပိုင်ဝီလီဝီလင်းအခါဝဲတောကူရွာဖျားပွဲမှာပို့ဝင်လာတဲ့ဗန္ဒုလကျော်စိန်ဇပွဲကိုကြည့်ပြီးနွားလဲနေပြန်လာကြတဲ့တဟကုန်းရွာသူအပြူကျော်တစုဟာဝါတော်ကြီးတဲ့အဖြက်ဟဲ့လဲကိုရစမ်းနေကြောလမ်းမလာတဲ့ဓမြတစ်ဖွဲ့ဟာလဲကိုတားပြီးဓမြတိုက်တော့တယ်င်းတို့ပါလာတာအကုန်ချော့ဖြတ်ထမင်းမချွေရမှာလားယင်ဟဲ့ဓမင်းကိုပြောတာမဟုတ်ဘူးလဲဝက်လက်စားတွေရွှေငွေတွေကိုပြောတာငါတဲထုလိုက်ရရှေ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 အဲ့ဒီချိန်မှာဝါပင်တွေလှုပ်ရင်းလာပြီးဝါပင်တွေရဲ့အပေါ်မှာမင်းစာလေးထိနေဟာပေါ်ခုံချလာတာဓမြကောင်းဆောင်ကိုတိုက်ခိုက်လိုက်တယ်ဓမြတွေကတနက်နဲ့ဝိုင်းပစ်ပေးမဲ့နန္နာဘဝဖြစ်တဲ့မိစာလေးထိန်းကြီးဟာဘာမှမဖြစ်ပဲဓမြတွေရဲ့ဂုတ်ပေါ်ခုံတက်ကတိုက်ခိုက်တော်တယ်အော်ဤနောက်ဆုံးမှာဓမြတွေဟာထိတ်လန့်ချက်ချားစွာနဲ့ထွက်ပြေးသွားကြရတော်တယ်တကယ်တော့ဝေယုံတော်ကြီးတွေမှာမင်းစာလေးထိတ်နေဟာလူကောင်းတွေကိုအနေမပြုတဲ့အပြင်ကူညီမှုတောင်ပေးသေးတယ်။အေးမင်းစာလေးထိတ်နေကြဲလို့ဓမြတွေရဲ့လက်ကငါတို့လွတ်မြောက်ရတာထိတ်နေလေးကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ရွာရောက်ရင်ကောင်းမှုကုသိုလ်တစ်ခုခုလုပ်တိုင်းမင်းစာလေးထိတ်နေကိုရည်စူးပြီးအမြတ်တမ်းပေးဝေကြရအောင်မခင်စိန်ဒါပေါ့အဲ့ဒါကောင်းတာပေါ့လုံးလုံးစင်မာတော့မင်းစာလေးထိတ်နေဟာတဟကုံးရွာသူရွာသားတွေရဲ့အချစ်တော်လေးဖြစ်လို့နေတယ်